ပြန်လည်ဖွင့်လှစ်တဲ့တက္ကသိုလ်တွေမှာတက်ရောက်တဲ့ចောင်းသားចောင်းသူမရှိသလောက်နေပါနေပေမဲ့စစ်ကောင်စီကရာနှုန်းပြည့်တက်ရောက်တဲ့យ៉ាងဝါရဖြန့်နေတယ်လို့တက္ကသိုလ်ចောင်းသားចောင်းသူတွေကပြောပါတယ်စစ်ကောင်စီထိန်းချုပ်ထားတဲ့ပညာရေးဝန်ကြီးဌာနအဆင့်မြင့်ပညာဦးစီးဌာနရဲ့တက္ကသိုလ်ဒီဂရီကောလိပ်နဲ့ကောလိပ်နေတင်နန်းတွေကိုပြီးခဲ့တဲ့ဇန်နဝါရီလ6ရက်နေ့ကပြန်လည်ဖွင့်လှစ်ခဲ့တာဖြစ်ပြီးတော့ចောင်းတက်နေចောင်းပြတ်တဲ့စစ်ကောင်စီရဲ့ဝါရဖြန့်သတင်းတွေမှာဆီယမားနဲ့ចောင်းသားចောင်းသူမဟုတ်သူတွေပါစာတင်နေကြဟန်ဝါရဖြန့်ရိုက်ကူးနေတာတွေရှိတယ်လို့ဖန်တက္ကသိုလ်ចောင်းသားတမကကပြန်ကြားရေးတာဝန်ခံចောင်းသားတူကပြောပါတယ်အဲဒီအင်တာဗျူးမှာပါတဲ့၂ယောက်ပါတယ်၂ယောက်မှာတယောက်ကចောင်းကန်တင်ကဒီရောက်နေတော်ကြီးသူ့နဲ့ကចောင်းလူတွေတမကတော့ပေါ့နိចောင်းသားတွေလည်းတော်တော်များများရင်းနှီးကြတယ်သူ့ကြတော့ညနေလေတန်ညညပန်တမ်းပြီးတယ်ပေါ့အခုတော့ဒီစစ်ကောင်စီကခန့်ထားတဲ့ပါကျုပ်ရဲ့အနည်းနာမှာသူက PSO ပုံစံမျိုးရုံထမ်းထဲမှာခေါ်ထည့်တာစစ်ကောင်စီကသူတက္ကသိုလ်ကိုပြန်ဖွင့်ရဆိုရဲနေ့မှာအင်တာဗျူးလုပ်ရတဲ့အခါမှာဟိုသူကဂေါ်ဒူနန်တက်နေတယ်ပြီးတော့မဟာဒန်းကိုတက်ဖို့တက်တယ်မယ်ဆိုပြီးတော့သူဖြစ်ခဲ့တယ်ပေါ့ပြီးခဲ့တဲ့ဇန်နဝါရီ14ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာတော့ပြန်လည်ဖွင့်လှစ်တဲ့တက္ကသိုလ်တွေမှာကျောင်းအပ်သူ 4,000 ကျော်နဲ့ကျောင်းတက်သူ 2,000 ကျော်ရှိတယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကပြောပါတယ်ဒါပေမဲ့လည်းစစ်ကောင်စီရဲ့ဝါရဖြန့်သတင်းတွေမှာတော့စာတင်ကန်းနဲ့တဦးစားနှစ်ဦးစားသာပြနိုင်တာကိုတွေ့ရပါတယ်။ဘယ်တော့တော့သူတို့ဝါရဖြန့်လဲဆိုတော့ကျောင်းအလုံးတက်နေရယ်ဟို 70% လောက်ထိကျောင်းတက်တယ်ဆိုပြီးတော့သူတို့ကဝါရဖြန့်နေပေါ့လေ။သို့တော်လည်း interview video file မှာကျောင်းတက်တယ်ဆိုရင်ကျောင်းသားအခန်းကိုတစ်ခန်းလုံးရိုက်ရအောင်ကျောင်းသားကျောင်းသူကြီးတယောက်ပဲရှိတယ်။ဆိုတော့သူတို့တွေကတကယ်သာကျောင်းတက်တယ်ဆိုရင်တော်ကျောင်းသားအင်အားတွေလည်းကျောင်းမအများကြီးရှိနေရဆိုရင်တော့သူတို့ကထုံးစံအတိုင်းဟိုကျောင်းသားကျောင်းသူတွေအခန်းလေးတွေစုပြီးတော့တစ်ခါတည်းမှာထည့်ပြီးတပုံရရတော့မဟုတ်ဒီထက်လည်းများတဲ့အများဆုံးကျောင်းသားကျောင်းသူတွေပဲသူတို့ကဗီဒီယိုရိုက်ပြီးတော့သူတို့ record ယူမှာဗျာဒါပေမဲ့သူတို့အများဆုံးရိုက်လို့ရတာကကျောင်းသူ၃ယောက်ပဲရှိတယ်အဲ့ဒီစာတင်ခန်းထဲမှာပြန်လည်ဖွင့်လိုက်တဲ့ရေကုန်တက္ကသိုလ်ကနေ့တင်နှန်းတွေမှာလည်းတက်ရောက်သူနေပါတယ်လို့ရန်ကုန်တက္ကသိုလ်ကျောင်းသားတမကဥက္ကဋ္ဌကိုအောင်ကောင်းဆက်ကပြောပါတယ်ပြည်သူကိုနှိပ်စက်တက်ဖြတ်နေတဲ့စစ်ကောင်စီဖွင့်တဲ့ကျောင်းကိုတွားတက်တာကကျောင်းသားတွေဆရာဆရာမတွေရဲ့ပညာရေးတပိတ်ကိုဖောက်ဖျက်တာဖြစ်တယ်လို့လည်းသူကဆိုပါတယ်ရန်ကုန်တက္ကသိုလ်မှာတော့တက်တဲ့ကျောင်းသားဥကြီးကတော့ဟိုနေပါပါတယ်ကျွန်တော်တို့စီးရင်အတိအကျမရပါဘူးမဲ့လည်းဟိုတက်တဲ့ဥကြီးနေပါတယ်လို့သိထားတယ်တချို့ကျတော့လည်းဒီကျောင်းသားအကြရာမျိုးတွေရှိတယ်ကျောင်းသားတက်ကြတာမျိုးကြီးရှိတယ်သူပြင်မဲ့လေဒီပုံမှန်လေပတ်နေတဲ့ပုံမှန်ရှိတဲ့ကျောင်းသားဥကြီးကဟိုတော်တော်ကြီးကိုနဲနေတဲ့အနေအထားဖြစ်ပါတယ်ဟိုကျောင်းသားတက်တဲ့ဥကြီးဟိုခမန်းနေနေရှားပိုင်းတော့ခမန်းရပိုင်းတော့ပြောရမယ်ဆိုရင်ဟို30ကျော်ကျော်လောက်ပဲရှိလိမ့်မယ်ခင်ဆက်ဆက်အာနာရှင်တွေတင်တဲ့ပညာရေးဟာချွတ်ချုံကြခဲ့ပြီးဖြစ်တဲ့အတွက်အခုလဲဆရာနာရှင်တွေဟာစစ်ကြုံပညာရေးကိုသာဆက်လုပ်သွားမှာဖြစ်တယ်လို့သူကဆက်ပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပြန်လည်ဖွင့်လှစ်တဲ့အချင်းခံပညာစာသင်ကျောင်းတွေတက္ကသိုလ်တွေကိုမတက်ရောက်ကြဖို့တော်လိုင်းအင်အားစုတွေကပြည်သူလူထုကိုနှိုးဆော်ထားကြတယ်လို့တက္ကသိုလ်ကျောင်းသားတွေနဲ့ဆရာဆရာမတွေကလည်းအာဏာပြန်ဆိုင်လှုပ်ရှားမှု CDM မှာပါဝင်ထားကြပါတယ်။ပြီးခဲ့တဲ့မေလတုန်းကလည်းစစ်ကောင်စီဟာနိုင်ငံတော်ဝန်ကတက္ကသိုလ်တွေကိုပြန်ဖွင့်ဖို့ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့တယ်လို့ယခုဒုတိယအကြိမ်မှာလည်းမအောင်မြင်ပါဘူးခင်ဗျာ။